အဖေဝိဆိုင်ရာလိမ်မိုင်းဆိုင်ရာစော်ကားမှုတွေနဲ့အာရမကျင်းမှုတွေကြောင့်ဘုရားဆွဲဆိုခံထားရတာနဲ့ပတ်သက်ပြီးအင်္ဂါနေ့ကနယူးယောက်တရားရုံးမှာအတနာခံစာတင်ခဲ့ပါတယ်။မန်ဟတ္တန်မှာပြုလုပ်တဲ့ကြားနာမှုမှာတရားသူကြီးချုပ်ဟာပြီးခဲ့တဲ့နှစ်ပတ်ကပဲဝိဆိုင်ကိုအမျိုးသမီး2ဦးအပါအဝင်အမျိုးသမီးတွေကိုလိမ်မိုင်းဆိုင်ရာစော်ကားမှုတွေနဲ့ဆွဲချက်တင်ခဲ့ပါတယ်။ဒါစင်နဲ့ချီတဲ့အမျိုးသမီးတွေဟာဝိဆိုင်ကိုလိမ်မိုင်းဆိုင်ရာနှောက်ယှက်မှုတွေကနေအပြင်းအကျပ်အာရမကျင်းမှုအဖြစ်တရားဆွဲဆိုခဲ့ကြပါတယ်။ဝိဆိုင်ကတော့ဒီဆွဲဆိုမှုတွေအကုန်လုံးကိုညှင်းဆို့ထားပါတယ်။သူရဲ့ရှင်းနေဖြစ်သူ Benjamin Brushman ကတော့ Winston ကိုတရားစွဲဆိုထားသူတွေအကုန်လုံးကိုစိန်ခေါ်လိုက်ပြီးသူရဲ့မှုတဲ့ Winston ဟာသူရဲ့နာမည်ကိုပြန်လည်ရယူဖို့အတွက်ယုံကြည်ချက်ရှိပြီးအစဉ်သင့်ဖြစ်နေတယ်လို့ပြောဆိုခဲ့ပါတယ်။ Brushman ကဒီစွဲဆိုချက်တွေကိုမဖြစ်နိုင်စရာပဲလို့ပြောဆိုလိုက်ပြီး Winston နဲ့စွဲဆိုသူတွေရဲ့ပတ်သက်မှုဟာစယ်စုနှစ်တစ်ခုစာလောက်ကြာမြင့်နေပြီဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ Manhattan ခရိုင်ရဲ့ရှင်းနေဖြစ်သူ Cyrus Avancy Jr. ကတော့ Winston ရဲ့အပေါင်းပါတွေဟာအမျိုးသမီးတွေနဲ့တရားဥပဒေတွေကိုနှောက်ယှက်တိုက်ခိုက်မယ်ဆိုတာကိုခံမှန်းလို့ရနေတယ်လို့ပြောဆိုခဲ့ပါတယ်။ Fancy ဟာ Winston ကိုတရားစွဲဆိုဖို့အတွက်အမျိုးသမီးလူကြီးရဲ့ဝိုင်းဝန်းဖိအားပေးခြင်းခံနေရတဲ့ဒီမိုကရက်ဦးဖြစ်ပြီး2015ခုနှစ်တုန်းကလည်းအီတလီမော်ဒယ်တယောက်က Winston ရဲ့သူမကိုအစည်းအဝေးတစ်ခုထဲမှာမတော်မတရားကြံစည်တာခံရတယ်ဆိုပြီးဆွတ်ဆွဲဖိအားပေးပြီးတရားစွဲဖို့တောင်းဆိုခဲ့တာကိုငြင်းပယ်ခဲ့ပါသေးတယ်။ Winston ဟာအာမခံကြေးဒေါ်လာ100,000ပေးဆောင်ထားရသူပါ။